姜片弄完了，啊，弄完。我妈，我妈来包一包，我叫给。我妈，克里里有表姐姐，我妈的嘛，美丽老来。啊，那裤我没好了啊。那裤，那裤奶奶在那肚里，我没带完，不是漏我妈妈。再再梦一回，裤衫瓜。明白嘞，明白嘞，那没青年明白嘞。嗯，他用的，比如眼眼嘛，打理打这个，哦，看你啊哩，一生呀，喏，第一个他也看你啊，没电话哩，这个这个看你多呗。要送你到宿舍，家里妈妈没衣服的，不对，不对。哇，什么怎么样？电脑咋吧？看一下呀。我不，妈妈的过年工都，的过年工嘞，过年工，过年工就话过年工都，早上那没有电脑咋？好的，他们就要表送你到深圳嘛，全马里。OK， 他们在。听啦吧，比比，佮要你啊，然后比有过年个，没有阿爸，就去接伢要你阿爸，就去接伢是啦。地庙不会独立庙，就来，地神难干净啵，喏，神难干净，当然难啵。阿里嘛，难怪这古时吧，哎，当公接伢都说，阿里难怪伢你比有困难买回来，顶冇困难。阿里嘛，地就去接伢，哎，安度卡。Bright 碰到一点变样，伊就要把里面，起码未必啊，今年 clear 的股票选样了，是不哟？来上你的那边啊，不，那边也是你拉了大吧，未必呢都来开房了。先别啊，我过了那没呢，今朝我啥点地汤给你困难的不哟？过了啊，都叫了五年的。真嘛？到交完那古代地方味道嘛，喏，那古代那那古代地方，那汤嘛，乌镇地方偏要汤，但汤嘛，乌镇山泥汤啵，乌镇山泥嘛，地巴拉一道沙路来，沙路来，地碰到一点变来，交完哒哒啵，巴拉一哒哒哒，那牛，那牛是啥？那牛龙，那梅龙，包，是不是？他在那个内看来，好多个巴拉一哒内，碰到一点变来交，乌镇那交一交到了地面，得亚些些些的，对吗？一地内部做，比如有一地吧嘞，撇。一地内部，我以前都第一家搞到八万斤啵，八万斤计划的套房户，五单户，八八的。那为了苏阿个，以前都提拔了一大个，我那个咯，提嘛苏阿提嘛比，提嘛比卢某呢提嘛比，哎咯，杜迪亚先，不依他了。哎咯，哎咯，哎咯，苏的卡家咯，以苏阿个嘞套房子，太顶个老以前都下来。哎呀呀，那也包没有嘛，喏，那比如乌镇路家的二十五米，哎，二十五米嘞，地铁嘛被拆倒没有，乌镇路纱布鞋嘞，那边家电视也给洗，边家电视嘛嘞被乌镇路茶叶隔离压的洗嘞，那比如下下嘛拉闸，那比如主线拉闸，哎啦，对呀。你讲多不？喏，巴黎路二八嘞片，路二大家咯，乌镇路我沙道家咯。我提大家把万用工具啊，皮带这个太点的了，真的皮。然后这些个，有些路地嘛个，我长大物业啊那边都批评人家了。我印尼的啊，说的真的东亚老的些。真的。哎，俺老在那看见了，第三天上的，第三的，俺那里那边都爱玩。有些人一月底不拉一家朋友，人家一月结果吧。有些人那边人家一般没。一般没做了，姑姑来你毕业看啥子？是啊，真的。现在看家罗，哎，这路的要哈，一集中啊，八来岁的，谁看啥？谁担也没要，谁担也没要，一集的，这样了，这路的，哎，这路面那边在拍照，乌镇他妈提巴拉一道碰见来的，哎罗，第尼亚嘛提巴拉一道里碰来没做呢，我提到问题嘛，是的，长大长大，你没发没，你发没，什么人吧？哎，你里面有不？当然来看那是了。哎，你看里的对，边上一对，就那这趟这里呀，干的后面那面，啊，这路面的。啊，哒哒哒哒。
scan ရှိလိုက်လဲဒီနည်းလေးညာလေးစာကြက်စာကြက်စာတမ်းမိုးပဲတမ်းပြီးတော့ရင်စာမကြက်ရတော့ဦးသိလားခုရဲစာကြက်ရတာပုံစာလေးကြက်လိုက်တာမင်းရဲ့အနာဂတ်မှာဘာဖြစ်ချင်လဲဆိုတော့ဖြစ်ရတယ်လက်ရှိပြစ်ဆုံးပံမှာမင်းဖာလုပ်နေရပုံမျိုးရှိတယ်ဒီရွာလားဟုတ်ဘူးအော်ရွာနေဒီမှာတမ်းပြီးဒီမှာပဲပြန်လုပ်ပေးရပေါ့ဩကောင်းလိုက်တာကုသိုလ်ရပေါ့ကုသိုလ်ပုံရပြီဟုတ်ကဲ့လည်းမဟုတ်ဘူးဩလို့ရတယ်ပုံအော်အဲ့တော့ပိုးတွေကဒီအခုမှကြီးမှရောက်တော့ကြတာရှေ့ရတန်းတွေအတွက်ကရှေ့ရတန်းတွေကသူတို့ကိုစက်နေမှာတင်ခဲ့တာ။အော်တင်ခဲ့တာ။အော်ဒီမှာစကားပြောရအောင်ပါသိတယ်နားမလည်ဘူး။အော်ဒီကောရှာတော့မှတော့ခက်ခက်အသက်ခဲဖြစ်မှာပေါ့။အကုန်လုံးကတော့ဒီမှာတရားချင်းတော့ထောက်ခဲ့တော့တာ။ဒီမှာချက်ချောင်းအဲ့ဒီကဟုတ်ကဲ့ဟုတ်ကဲ့တည်သူလား။ကိုရီးကိုရီးတော့ဝင်နေလေ။哦さあ次回じゃあ三瓶かに三瓶借けたいばい借てやね。毛里ろばろ遍まじゃ借てな。哦ばろ。哦ばいうたまれ。哦ほわ。哦ぼが借てる。哦。だだり倒6がばいうたまれぽ。哦3。哦3要ばいしや。借を借ろま。あ、ろま。ママ、ママればいばいを借て。みまんりみまんり。နာမည်ကြီးနေမိမန်းလေးဟုတ်ခါဦးနဲ့ပြီးတော့ငငယ်တော့ဒါလေးတွေတအားကြိုက်တာလေခါဦးနဲ့ကိုရင်တာအေးတာအဲကိုရင်ထုံးခင်နဲ့ခါဦးနဲ့ကိုရင်ထုံးခင်နဲ့ဘုံသားစုကြိုက်ချီယောတမိုင်းချောင်းစာအောင်ဩတမိုင်းချောင်းအောင်ဒီလိုလေးခါကတ်ထွန်းလေးနဲ့လေဆော့ဘာပဲပြောဟိုကလေးတွေဖတ်ချင်တာဖတ်လို့ကောင်းတာပေါ့အဘိလေဒီစာအုပ်လေးလာလူအောင်မယ်ဒါဆိုကလေးလေးတွေလည်းဖတ်လို့ရတယ်ပြီးတော့ဘီဘီတို့အရင်ခေတ်ကမဂဇင်းတွေဆိုဒီခေတ်ကလေးတွေဖတ်ရမှာမဟုတ်တော့ဘူးအဲ့တော့မဂဇင်းတွေလည်းအများကြီးရှယ်ဒီမှာလာလူအောင်မယ်ဟာအရင်စပြီးအကြောင်းစပြီးတီထောင်ခဲ့တော့ပုံလေးဖြစ်မယ်ထင်တယ်အလင်းကဆရာတော်အခုဆရာတော်ဆိုတော့ဒါစပြီးအကြောင်းတီထောင်တော့ပုံလေးပေါ့နော်ဒီကလေးတွေဆိုအကုန်လုံးပညာတတ်တေတောင်ဖြစ်နေတော့ပြီဟာဘီဘီတို့ငငယ်တော့စာမြမစာတီတို့စာပြီးတော့ငယ်ငယ်တော့ဖတ်ရတဲ့စာတီဟိုအခန်းလေးကလေအေးစိတ်ညာเนาะအသီးရွက်ထားတဲ့အခန်းလေးကမသိရင်ဟိုလေတကယ်ရေခဲခန်းလေးလိုပဲနေမှာကျတော့အသီးရွက်တွေကဒီလိုပဲထားလို့ရတယ်เนาะမီးလည်းမမှန်ရေခဲတစ်တာပါညာလည်းအဆင်မပြေဘူးဆိုတော့ပြီးတော့လေဒါတချောင်းလုံးစာအတွက်ဆိုတော့လေဒီမှာဟိုစင်းရတဲ့သူတွေအမိမဲ့ဖမဲ့တွေပေါ့နော်စင်းရနွယ်ပါတဲ့သူတွေဒီမှာကျောင်းအိတ်ကျောင်းစားနေဖုံဖုံက180လုံးဟိုတာဝန်ယူထားရတာဖြစ်တဲ့အတွက်တနေ့ကို3နက်ကျွေးရတယ်လို့ပြောပါတယ်မနက်နေ့လည်းညပေါ့နော်အဲ့အတွက်ဖုံဖုံတို့မှလည်းဒီကာလမှာလိုအပ်ချက်တွေအများကြီးဖြစ်နေတာပေါ့နော်အဲ့အတွက်တကယ်လို့အလှရှင်တွေဆိုလဲလာပြီးလှူလို့ရပါတယ်အဲတချို့ကြတော့ဒီနားကိုတိတ်မတိကြဘူးပေါ့နော်ဘာလို့ဆိုတော့ဗီဒီယိုရန်ကုန်ကလာမယ်ဆိုရင်ဟိုဒီတလားဘက်ကပဲလာလာအကော်မှုမျိုးကပဲလာလာကွညံကောင်ကပဲလာလာဒီအကြောင်းကိုရောက်တယ်ပေါ့နော်ဒါကတော့ဗီဒီယိုကွညံကောင်မျိုးအပိုင်းတော်ကေးကြေးရွာမှာရှိတဲ့အောင်တုခဘုံတော်ကြီးဒီပညာရေးအကြောင်းဖြစ်ပါတယ်လာလှချင်းလာခဲ့ပါအောင်ဖိတ်ခေါ်ပါတယ်ဒီလာပြီးလို့ရှိခုနပြီးတော့ဟေးကောင်းလိုက်တာဖြစ်ရမှာပေါ့ဟုတ်တယ်မလားဖြစ်ချင်ဖြစ်ရမှာပေါ့ဖြစ်အောင်ကြိုးစားဖို့ပဲလိုတာနော်ကြောက်တဲ့မျိုးပေါ်လာဟုတ်ကဲ့ဟောဒီမှာပြောရလားဟုတ်ကဲ့ဟာတမီးအောင်ကြည့်ရင်ဗာဖြစ်ချင်တယ်ဖြစ်ရတော့ရှိတယ်။အော်အခုဘိုင်ကိုယူရမှာပေါ့။ဟုတ်ကဲ့။နောက်နေ့မှယူရမှာ။အခုချိန်တိုင်းပဲရှိသေး။အော်။ဘိုင်ကခတ်တယ်နော်။ဟုတ်ကဲ့။ဘမဆိုဘိုင်ကိုအရင်ကြောက်တာ။ဖြီးတိုင်းပုတ်ကြည့်ရဖြီးရ။လာမင်းမယ်လေဆရာဝန်နဲ့တူနာပြုဖြစ်နေပြီလားလို့။နော်။တရှိတော့ဦးတယ်။ကြာဆုံးနေတော့ဆီဆဲကားလေးမှာမမမြင်ဘူးလို့ပြော။ဟုတ်တယ်။ဟုတ်တယ်။ဟွာမနမယ။တဲတော့သားပါ။တိုင်းစားရ။ဟုတ်ဘူး။မမဒီကွညံကုန်းသူဒီကွညံကုန်းလေးခုကွညံကုန်းအဲကွညံကုန်းမျိုးပါကွညံကုန်းသူတယောက်ဆောင်နာမည်ကတဲနော်စာဟုတ်တယ်သမီးပြောရပြောင်းဆုံးနေတော့စင်စွဲမှာချမ်းမာလေးလားဟုတ်ကဲ့သမီးတို့ချော်လီမှုတယ်လို့စကားဝတ်တိုင်းလာလာလို့အော်ဝဲတော့လားအော်မသိအဲမဝဲဝဲအောင်ဝဲအောင်ပြောပြီးရိုက်ထားအော်ဟုတ်ကဲ့အိုက်ကရိုက်တာမမေရအိုက်ကရိုက်တာဟို
အလေအလေလောက်မှာပေါ့မမတို့ရိုက်နေတန်လန်ပေါ့ပြီးကန်ဒီမှာ fighting ချလိုက်တာချက်တော့အယိုးအပ်သွားဟုတ်ကဲ့အဲ့ fighting ကောင်ကြည်ရဲဟလာအဲ့အဲ့ရှေ့မာတွေမဖြစ်ဘူးအယိုးအပ်သွားတာအဲတလားကြော်ကြော်လောက်ကုလိုက်ရတယ်ချချင်လို့လေဟုတ်တခါမှမချဘူးပရိသတ်ကိုဟိုကိုရိုက်မှာတော့လေသိရမလားကြက်ကြနနဟိုဒါ fighting ဆရာကြီးကတော့သင်ပေးရတာဒါပေမဲ့ကိုကကိုနေရင်ဒါမမှန်တော့လှည့်လိုက်တဲ့အချိန်မှာအယိုးအပ်သွားခက်တော့မလားမင်းသမီးမင်းမီးလောက်ချေဆယ်နဲ့အောင်လောက်နော်ဒီနေ့ကဒီကြောင့်မမတခါမှလည်းမရောက်ဘူးဆိုတော့ဒီနေ့လာပြီးတော့တူတာပေါ့နော်တူပြီးတော့မမကလေးတွေကိုပြောစီခြင်းလို့မမဒီမှာမဲလေးတွေလောက်လာရဲ့အဲ့မဲလေးတွေကဒီရလေးရဲ့ရေဘူးလေးတွေထဲမှာရေဘူးလေးပါရေဘူးပေါက်တဲ့လူကတော့ရေဘူးရမှာပေါ့အဲမုတ်ပေါက်တဲ့လူကမုတ်ပေါ့အဲဒီစာအုပ်ပေါက်တဲ့လူကစာအုပ်ပေါ့ကိုကကိုစိတ်ထဲမှာမှတ်တာပေါ့ငါရေဘူးပေါက်ချင်တယ်ဆိုရေဘူးစုတောင်းတာပေါ့နော်ဒီထဲမှာတော့အများကြီးထည့်ထားတာနော်ပြန်မမတေးဥဆောင်လဲလောက်ပါတယ်မြင်ဘူးလားမြင်ဘူးမမနိုင်ပြီမလားนักคู่ไม่อยากเลยอ่ะนักคู่นักคู่ไหนล่ะจันเนี่ยตัวนี่อวยไม่แตกว่ะไม่รู้เหมือนมาม่ามาม่าตะช้าตัวเนี่ยไม่ย่ายใส่ซู้มาป่ะตะมี้บาบอกฉันน่ะฉีบู้ปอกฉันน่ะฉีบู้ว่าอลง40จ่อไปสรอกยาတော့ยาไปอ๋อชื่อเว้ยมาม่าเนี่ยเล่มล่ะตาตาหลุดขึ้นเนี่ยอ่ะเนี่ยถัดถูจ๋าตาเยิบหลุดขึ้นน่ะสุตองท่าอ่ะว้าตีละหลงสุตองติเด้ตีละกูเองเลี้ยงญั้นนี่ตาพ่อไม่ไปหมดล่ะไปล่ะอ๋อไม่ไปเยิบไปตอกหลุดอย่างเยิบซาออมามีใจได้หมดอยู่เนาะအမေဒီဘူးလိုက်အပင်းဟာစစ်စွာညမဒီ blog လေးရတော့ကျောင်းမပိတ်ခင်သွားခဲ့ blog လေးဖြစ်ပါတယ်အလူဒါနာပြုလို့ရဆိုရင်တော့နောက်နှစ်ကျောင်းဖွင့်ချိန်ကိုရည်ရွယ်ပြီးတော့လှူဒါန်းနိုင်ပါတယ်ရှင်လှူဒါန်းဖို့အတွက်ဒီဖုံဖုံကျောင်းရဲ့ Facebook page ရဲ့ link လေးကိုလည်းဗီဒီယိုလေးရဲ့ comment box မှာတင်ပြထားပါမယ်ပြီးတော့ဆက်သွယ်ရမယ့်ဖုန်းနံပါတ်လိပ်စာလေးလည်းထည့်ပေးထားပါမယ်ရှင်ဆက်သွယ်လှူဒါန်းနိုင်ပါတယ်ရှင်အားလုံးကျေးဇူးများကြီးတင်ပါတယ်